ခုချိန်မှစပြီးတော့လူငယ်များအတွက် Word of Hope မှာစီစဉ်ထုတ်လွှင့်တဲ့မျှော်လင့်စရာလူငယ်ကဘာအစီအစဉ်ကိုပြင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ ဒီနေ့နားဆင်ကြရမှာကတော့နှွေနှွေငိမ့်အေးရဲ့ချစ်ကဘာငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်ချစ်စွာသောတောတရှင်များရှင်လန်းချမ်းမြေကြပါစီရှင်ချစ်ကဘာလေးတဲကချစ်သူများအတွက်မိမိကိုယ်ကိုလေးစားယုံကြည်မှုဆိုတဲ့အကြောင်းကိုဝေမျှပါစီသားတို့တမီးတို့ရေမင်္ဂလာပါကွယ်လောကမှာလူဟာအတွေ့အကြုံကသင်္ကန်းစာယူပြီးဖွံ့ဖြိုးတိုးတက်ရတဲ့သဘောရှိတယ်အတွေ့အကြုံကျွယ်ဝသူအဲ့ဒီအတွေ့အကြုံကိုသုံးသပ်ဆင်ခြင်ပြီးသင်္ကန်းစာယူတတ်သူအဲ့ဒီသင်္ကန်းစာအတိတရားကိုကြံရှိတဲ့ဘဝခီးအတွက်အသုံးချတတ်သူအဲ့ဒီလိုလူမျိုးကလောကမှာအောင်မြင်သူကြည်ဝသူထူးကျွန်သူတွေဖြစ်လာကြတယ်အတွေ့အကြုံဆိုရမှာလဲကိုတွေ့ရှိသလိုသူတစ်ပါးတွေ့လည်းရှိတယ်ကို့အတွေ့အကြုံတသက်ကသင်္ကန်းစာယူမယ်ဆိုရင်မပြည့်စုံကုန်လုံးနိုင်ဘူးအတွေ့ကအရင်အတိကနောက်ဖြစ်ပြီးဘဝခီးတစ်လျှောက်အမှားရင်းတွေဒင်းချန်ပြည့်နေလိမ့်မယ်တကယ်လဲတဘဝလုံးအမှားဒင်းချန်နဲ့စခန်းသွားခဲ့ကြသူတွေပတ်ဝန်းကျင်မှာတပုံတပင်ရှိတတ်တယ်သူတစ်ပါးအတွေ့အကြုံကိုမလေ့လာမစူးစမ်းမိသင်္ကန်းစာမယူမိကြသူများဖြစ်တယ်လူဆိုတာကအမားတစ်ခုကြုံုံများနဲ့သင်္ကန်းစာရခြင်းမှရတတ်တဲ့သဘောရှိတယ်တစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်မှဩဒါအမားပဲဒါဒီလိုရှောင်ရမှာပဲလို့သဘောပေါက်တတ်ကြတယ်ဒီအချိန်မှာအမားတွေကလူငယ်ပြီကျင့်ခဲ့ပြီအမားရာဆိုရင်ကြီးမားခဲ့ပြီပေါ့တချို့အမားတွေကပြင်ဆင်လို့ရခြင်းမှရမယ်ဒီအမားတွေကိုတတ်တက်လုံးခံပြီးတော့ပေါ့ဒါပေမဲ့အမားလုံးဝကျွတ်ွန်ခဲ့ခြင်းမရှိဘူးဆိုတဲ့သူဟာဘာတစ်ခုမှမလုတ်ကင်ခဲ့သူသာဖြစ်တယ်စင်စစ်အမားတကအမားတွေမှာအဲ့ဒီလိုဘာတစ်ခုမှမလုတ်ခဲ့ခြင်းကပဲအကြီးမားဆုံးအမားဖြစ်တယ်သားတို့တမီးတို့ရေဘဝစောစောပိုင်းကာလမှာပဲသူတစ်ပါးအတွေ့အကြုံတွေကသင်္ကန်းစာယူတတ်သူအဲ့ဒီသင်္ကန်းစာအဲ့ဒီအသိပညာတွေရဲ့ပဲ့ကင်လမ်းညွှန်မှုနဲ့ဘဝခီးကိုရှောင်လန်းတတ်ကြသူများကတော့အမှားယွင်းကင်းစင်သူများဖြစ်လာကြတယ်ဘဝခီးလမ်းကိုကျွမ်းကျင်လိမ့်မစွာရှောင်လန်းတတ်သူများဖြစ်လာကြတယ်သူတို့ဟာအသက်ပင်ငယ်တော်လေအတွေ့အကြုံများသူဘဝအတိကြီးမားသူဘဝပြဿနာတွေကိုသူတစ်ပါးအထက်မှန်ကန်စွာဆုံးဖြတ်ဖြေရှင်းနိုင်သူပေါ့မြောက်အောင်မြင်သူများဖြစ်လာကြတယ်သူတို့ဟာထွန်းပေါက်အောင်မြင်တဲ့ဘဝတစ်ခုတည်ဆောက်နိုင်မှုအတွက်ကိုအားကိုကိုစူးစမ်းနေကြတဲ့လူငယ်လူရွယ်များဖြစ်ပြီးမိကိုကိုမိမိလေးစားယုံကြည်ကြသူများပဲဖြစ်တယ်အဲ့ဒီယုံကြည်လေးစားမှုကိုအခြေခံပြီးမိမိကိုယ်ကိုစိတ်ချမှုအပြည့်
အာမန်ပြည့်နဲ့ဘဝကိုချစ်တက်သွားပြီးအောင်ပန်းစကူကြသူတွေအများကြီးရှိခဲ့တယ်။သားတို့သမီးတို့ရေလောကမှာမိမိကိုဘယ်သူကမှအပေါ်မြင့်ကိုရောက်အောင်ကျိုးနဲ့ဆွဲမတင်နိုင်ဘူး။ကျိုးကိုကြာကြာဆုပ်ကိုင်မထားနိုင်တဲ့အကြောင်းကြောင့်ပြုတ်ကျသွားမှအမှန်ပဲ။ဒါပေမဲ့ကိုချီတော့ပေါ်ကိုရပြီးတက်ရင်တော့အမြင့်ဆုံးတောင်ထိပ်ကိုတောင်ရောက်အောင်တက်နိုင်မှာဖြစ်တယ်။ဒါကြောင့်ကိုအားကိုကိုကြပါ။မင်းကိုအောင်မြင်သူတူဘဝရောက်ရှိအောင်တွန်းပို့မောင်းနှင်ပေးမယ်။စွမ်းအားတွေဟာမင်းကိုယ်ထဲမှာအပြည့်ရှိနေပါတယ်။မင်းလိုအပ်နေတာမင်းဟာဒီလောကမှာထိုက်တန်တဲ့တဏှာကိုရပိုင်ခွင့်ရှိတယ်ဆိုတဲ့ယုံကြည်ချက်နဲ့အဲ့ဒီအရာကိုရအောင်ယူမယ်ဆိုတဲ့ခိုင်မာတဲ့တဏှိဋ္ဌံတို့သာဖြစ်တယ်။ဒါတွေကတခြားကမရနိုင်ပါဘူး။မင်းကိုယ်တိုင်ထံကမင်းတောင်းယူရမှာဖြစ်တယ်။မိမိကိုယ်ကိုလေးစားယုံကြည်မှုရှိဖို့စာများများဖတ်ပါ။စာဖတ်ခြင်းအပြင်စာအုပ်တွေကမင်းအမြင်မင်းအတွေးနဲ့မင်းရဲ့စိတ်ကူးအိမ်မက်နယ်ကိုချဲ့ထွင်ပေးလိမ့်မယ်။အထူးသဖြင့်အောင်မြင်ကြောကြားတဲ့ပုံကိုကြီးတွေရဲ့အထုပ်ပတ္တိတွေကိုဖတ်ရင်တော့သူတို့ရဲ့အိမ်မက်တွေနဲ့အဲ့ဒီအိမ်မက်တွေကိုအကောင်ထည်ပေါ်အောင်ကြားခုတ်ကြားခဲအားထုတ်ခဲ့ပုံများကိုအားတက်ဖွယ်တွေ့ရှိရလိမ့်မယ်။ဒါပြင်မင်းဘဝအတွက်ပုံမိုတင့်တော်မှန်ကန်တဲ့အိမ်မက်တွေမက်ဖို့နဲ့ခိုင်မာတဲ့ဘဝလမ်းကြောင်းတွေချက်မှတ်နိုင်မှုအတွက်အတိတ်အမြင်တွေရရှိစေလိမ့်မယ်။ပညာရှိကြီးတူကတော့တင်၌အိမ်မက်ကြီးကြီးမားမားမရှိလင်တင်သည်ရှင်လျက်တင်နေသူဖြစ်တယ်တဲ့အိမ်မက်တွေမက်ပြီးရင်တော့အဲ့ဒီအိမ်မက်ထဲကအတိုင်းအကောင်ထဲပေါ်ဖို့လက်တွေလှုပ်ဆောင်ဖို့မိမိကိုယ်ကိုလေးစားယုံကြည်မှုရှိဖို့အရေးကြီးတယ်မိမိကိုယ်ကိုလေးစားယုံကြည်ခြင်းကအောင်မြင်မှုရဲ့အခြေခံအုံမြစ်ဖြစ်တယ်ဒါပေမဲ့မိမိကိုယ်ကိုလေးစားယုံကြည်ဓာတ်ယုံမိမိအလုပ်ကိုဂုံယူဓာတ်ယုံတတ်တဲ့နဲ့တော့လုပ်ငန်းတစ်ခုအောင်မြင်မှုရလာမှာမဟုတ်ဘူးတကယ်အောင်မြင်ဖို့အတွက်ဘာလုပ်ရမလဲဆိုတာကိုသိရမယ်သိတဲ့အရာကိုထပြီးလုပ်ရတဲ့တတ်သိရှိရမယ်ဒါပြင်ပြင်းမှန်းဆင်းရဲခြင်းတန်ကိုကြံ့ကြံ့ခံနိုင်တဲ့ဇွဲနဘယ်ရှိဖို့လေလိုအပ်တယ်မိမိကိုယ်ကိုမကဲ့ရဲ့မရှုံချနဲ့မိမိကိုယ်ကိုမလေးစားသူကိုဘယ်သူကမှလေးစားမှမဟုတ်ဘူးသားတို့သမီးတို့ရေလောကမှာအောင်မြင်ကြီးပွားဖို့ဆိုတာလွယ်ကူတဲ့အလုပ်တော့မဟုတ်ဘူးဖြန့်လန်းဤကလေးတစ်ခုနှစ်ခုသိုံနဲ့ဖြစ်နိုင်တဲ့ကိစ္စမျိုးမဟုတ်ဘူးအဲ့ဒီလိုဖြစ်နိုင်လို့ကတော့တလောကလုံးအောင်မြင်ကြီးပွားသူတွေကြီးပဲဖြစ်နေမှာပေါ့တကယ်အောင်မြင်ကြီးပွားလို့သူဟာနိလန်းကိုလည်းသိရမယ်တည်တဲ့နီလန်တိုင်းနဲ့တကယ်စူးစမ်းရမယ်မင်းတို့လိုလူငယ်လူရွယ်တွေဟာမိမိအစွမ်းစမိမိအကြံစီကိုအားကိုးယုံကြည်မှသာအောင်မြင်မှုရမှာဖြစ်တယ်မိမိကိုယ်ကိုအထင်မသေးမိပါစေနဲ့အထင်မသေးလောက်စရာတတ်တည်တရကတွေလည်းအသင့်ရှိနေအောင်စူးစမ်းထားပါမိမိကမင်းတို့လိုလူငယ်ဘဝကလူလိုက်ပိုင်းဘွားကိုတက်လှမ်းပြီးအောင်မြင်နေသူတူအကြောင်းကိုပြောကျင်တယ်။အမေရိကန်နိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးမျိုးသမီးတူပေါ့။သူမဟာလူမဲအမျိုးသမီးတူဖြစ်တယ်။သူမနာမည်ကကွန်ဒိုလီဇာရိုက်တဲ့ထိတ်တန်းတန်တမန်တူပေါ့ကွယ်။လီဇာဟာရာစုနှစ်များစွာအတွင်းတန်ကင်းတမန်ခင်အလှုပ်ရမ်းအများဆုံးကာလကြီးမှာအမေရိကန်ပြည်ထောင်စုရဲ့နိုင်ငံသားရေးဝန်ကြီးဖြစ်တယ်။အခက်ခဲကြက်တီးနဲ့ရင်ဆိုင်ရတဲ့အခါမှာသူမရဲ့ပိုင်းဖြတ်မှုနဲ့ကြံ့ကျင်မှုတွေကိုတကဘာလုံးကမြင်ခဲ့ရတယ်။သူမရဲ့ဝင့်ထဲတဲ့ဟန်ပန်နဲ့ခိုင်မာတဲ့ခံယူချက်တွေကိုလည်းကြတာနိုင်ခဲ့တယ်။သူမရဲ့ဝတ်စားစင်မှုကအစမော်ဒယ်များရုပ်ရှင်မင်းများကိုလှုပ်ခတ်သွားစေတယ်။သူမဟာစမတ်ကြကြလှပခင့်မိတဲ့ဒီဇိုင်းများကိုဝတ်ဆင်လေးရှိကြောင်းသတင်းမီဒီယာတွေကဖော်ပြကြတယ်။ဒါအပြင်သူမရဲ့အမြင်ကျဲမှုနဲ့သူမရဲ့ပညာကိုလည်းစိုးစိမ်းမြတန်တရားဖြစ်เสียမလိုဘူးလို့
ဝိုင်းရင်တန်တမန်ဘိုးအေဂျီတူကကဲဖြတ်ပြောကြခဲ့တယ်။သူမဟာသူမကိုသူမလေးစားယုံကြည်မှုရှိကြောင်းသိတာထင်ရှားတယ်။ gain သားတို့သမီးတို့လေမိကိုမိမိပြန်လဲဆန်းစစ်ပါ။ဘာဖြစ်ချင်တယ်လဲ။ဘာဖြစ်တင်တယ်လဲ။ဖြစ်ချင်တာတဲ့ဖြစ်တင်တာကိုလုပ်ပါ။ခြေကိုတိုးပါ။မိမိကိုကိုမိမိယုံကြည်မှုရှိပါလို့အားပေးရင်မင်းတို့ရဲ့ချစ်တော်မိမိရေခေါ်အမေကပြင်ပြလဲတဲ့ပြည်လာကမ်းမြင်ချိန်ပါမိတာတရားမေကသစ္စာတရားမေကမြာကျင်ပေါ်မှာတရားရှင်ရဲ့အလံဝေးကကိုကိုကိုအကူကအထShola nebi Love me let you dream your love away Puro shola ga wa ta wa to the me Long love to you yeah could be love Puro Hello da cucu cu sacca pawanda pio mo shwe Tu sei nel lone